ယောက်ျားလေးပုံနေရတော့မှဘယ်လိုပဲဖြစ်ဖြစ်တွေ့ရနေအချောင်ကျတယ်မဲ့ကိုကအဲ့လိုမျိုးပေါ့ဟိုကိုပုံစံကိုဟိုတော့ကနေအဲ့လိုမျိုးလက်တတ်မနေဘူးကောကိုတီတက်တက်နေတယ်ကောနကိုတော့ကနေအဲ့လိုမျိုးနေတာဆိုတော့ဟိုအဲ့လိုမျိုးကျုံရတာနဲတယ်ကိုရီကိုမြင်တာနဲ့ဘယ်လိုဖြစ်အေးအေးချင်ကြတာများရဲ့လေအဲ့တော့ကိုကဟိုပို့ပြီးတော့ဖြူးဆိုင်ရပါတယ်ဟုတ်ဟုတ်ဝိပန်မှုဆိုတာကတော့ဘယ်လိုမျိုးပြပြကြင်လဲဆိုတော့ဟိုလေလင်းလို့ဆိုလို့ရှိရင်လည်းဒီဟာရှိတာပဲပေါ့နော်ဒါပေမဲ့ဒါကတော့ကိုရီဆိုလို့ရှိရင်လည်းဟိုသွားလို့ရှိရင်ဒီလိုမျိုးယောက်ျားလေးပုံနေရတော့မှဘယ်လိုပဲဖြစ်ဖြစ်တွေ့ရနေအချောင်ကျတယ်ဒါပေမဲ့ကိုကအဲ့လိုမျိုးပေါ့ဟိုကိုပုံစံကိုဟိုသွားနေအဲ့လိုမျိုးလက်တတ်မနေဘူးကောကိုတီတက်တက်နေတယ်အဲ့လိုမျိုးဆိုလို့ရှိရင်တော့တကယ်သူတွေ့သွားရင်တော့ဒါကိုပေါ့ဟိုကြည့်ဆိုရင်ပဲအဲ့လိုမျိုးဟိုအဲ့လိုမျိုးမဟုတ်ဘူးဆိုတာမျိုးသူဟိုလင်းဆိုရင်တော့အဲ့လိုမျိုးအများစုကြုံရတယ်ပေါ့နော်ကိုကကိုနေတဲ့ပုံကလည်းအေးတယ်ကိုကကိုဒီတိုင်းပဲအဲ့လိုလက်တက်တက်လည်းကိုကမနေတတ်ဘူးဒီတိုင်းကိုကနဲ့ကိုသွားရတဲ့အဲ့လိုမျိုးနေတာဆိုတော့ဟိုအဲ့လိုမျိုးကြုံရတာနဲတယ်ဒါပေမဲ့အဲ့လိုမျိုးဟိုဝေဖန်မှုပေါ်ကြတော့ဟိုဝေဖန်တာတော့ဒါတော့ဝေဖန်နေပါပဲလေနော်အထူးကြလည်းကိုနဲ့လိုက်မဖက်တည်းလည်းဒီကြိုက်လူတွေလည်းရှိရတော့တယ်ဒါတော့ရှိနေမှာပဲလို့ဟုတ်ကဲ့ချားသူတို့တဲ့အနေထားကိုသူတို့ကကိုရကမစားရတာလို့ရှိတာအဲရှိရပါဟုတ်ရှိရဟုတ်ဟိုရှိရဆိုတာကိုရီကိုမြင်တာနဲ့ဘယ်လိုဖြစ်အေးရချင်ကြတာများရဲ့လေအဲ့တော့ကိုကဟိုပို့ပြီးတော့ဖြူးဆိုင်ရပါတယ်ဟုတ်ဟုတ်ဆိုလို့ရှိရင်ဒါအဒီမေးသားဖြစ်တော်တဲ့ကိစ္စနဲ့ပေါ့ဒီကအမြင်လေးဘယ်လိုရှိလဲသူဆိုတကယ်ဒါရောက်စရာကောင်းတယ်ဖြစ်ရတဲ့ဖြစ်တော်တဲ့ပုံမှာကြာတော့လေဟုတ်အဲပြအဲ့ဒါကတော့ဘယ်လိုပြောမလဲဟိုအလှပတော့ဒါဟိုလူတိုင်းကြိုက်တဲ့အတွက်ကြောင့်ပေါ့နော်ဒါကဟိုလုံးတင့်တယ်မလုံးတင့်ဘူးဆိုတာကြတော့လေဟိုလုံးလဲလုံးတင့်တယ်ဒါမဲ့ဟိုတခုရှိရကြတာတကယ်ဟိုပန်းကျင်တဲ့ clinic တွေနဲ့မှာအဲ့လိုမျိုးတိုင်ပင်ပြီးတော့မှလုံးဝင်တော့ပို့ပြီးတော့ကောင်းတာပေါ့နော်ဒါမဲ့အဲ့လိုမျိုးမှမဟုတ်ဖဲနဲ့ဒီတိုင်းအခုနောက်ပိုင်းဒီလိုဟို PPO တွေကလည်းများတယ်နော်အဲ့လိုမျိုးတွေမှာတော့ဟိုလုံးလို့ဖို့တော့အဲ့လိုမျိုးဟိုအကြံမပေးဘူးပေါ့နော်ဟိုတကယ်လုံးတင့်တယ်ဆိုလို့ရှိရင်တော့တကယ်ကျွမ်းကျင်တဲ့ clinic တွေရှိရအဲ့မှာမှတကယ်ဆရာဝန်နဲ့တိုင်ပင်ပြီးတော့မှပဲလုံးစေချင်တယ်ပေါ့နော်ဟုတ်အနီမီတန်းနဲ့ကြတော့ခင်လားသူဘယ်လိုလေးရရှိလဲအမြင်လေးလေအဲဟုတ်ဟိုကအနီမီတန်းနဲ့ကြတော့ခင်လားဆိုတော့အရန်တော့မခင်ဘူးဒါပေမဲ့ဟိုကပါလေအနီမီတန်းတို့ကြတာကိုယ့်ရဲ့အင်ဆရာမြင်ဆရာတွေမှလည်းပါတော့ဟိုဘယ်လိုပြောမလဲအနီမီတန်းကြတော့လည်းအရန်ဟိုအေးရတယ်မှလည်းပါတယ်ပြီးကြတော့တကယ်ဟိုစိတ်ကောင်းလည်းရှိရပါတော့ဘယ်နေရာမှာတွေ့အမြဲကိုရီဆိုလို့ရှိရင်လည်းဟိုအငဲဆိုပြီးအဲ့လိုမျိုးခြေနေရာမျိုးလည်းမရှိအမြဲနေရန်ပေါ်ပေါ်ရွေရွေနဲ့ပေါ့နော်လိုမျိုးနေတဲ့လူဆိုတော့အခုလိုမျိုးဖြစ်တော့လေကြယ်လေဟိုစိတ်မကောင်းဘောเนาะဟုတ်အဲဘယ်လောက်ထိရကြရလဲဆိုတော့လေဒီလင်းတို့ဒီဂေးတွေမှာကြတော့ဟိုတခုရှိတာဘောเนาะဟိုလူတွေကမြင်လာနဲ့ဘယ်လိုပဲဖြစ်ခုလိုမျိုးအထင်သေးကျင်ကြတာများတယ်ဒါပေမဲ့အနီမီဆန်တို့ကြတော့ဟိုသူကမိမက်ပုံနေရယ်ဆိုပေမဲ့သူကတကယ်ဟိုတိမ်တိမ်မွမွေးသူကသူတက်ရရက်ပေါ့အဲ့လိုမျိုးလေးနေရတဲ့အတွက်ကြောင့်အားလဲအားကြရတယ်ပြီးတော့တကယ်ချီလက်ချီကျူးတယ်ဘောเนาะအဲ့လိုမျိုးပြီးတော့ဟိုအေးစစ်တကယ်ဒီတိုင်းကြီးလိုက်ရင်တော့တကယ်ဂေးနဲ့တောင်မတူဘူးတကယ်မိမအစ်စ်နဲ့တောင်တူရပါတော့အနီမီတန်းတို့ကြတာဟုတ်ကဲ့ခလာကိုအချို့ဒီအစိမ့်ပိုင်းမျက်နှာအစိမ့်ပိုင်းမှာလေးပြပြင်ထားတဲ့ຢာလေးရောရှိတာအဲမျက်နှာမှာပြပြင်ထားဆိုတော့ဟိုနှာခေါင်းတော့ပြင်ထားတယ်ဟုတ်တခြားဟာတွေကတော့ဘာမှမလုပ်ထားပါဘူးဟုတ်လင်းအနေနဲ့ဆိုရင်တော့ဒါဟိုပါလေအနီမီတန်းကိုမြင်သွားချင်တာတော့ငါဆိုရင်တော့လုံးဝမလုပ်တော့ဘူးဆိုတော့အတွေ့ရတာဒါအပြည့်ဝင်သွားတာပေါ့နော်ဟုတ်ဟိုဆိုတော့ဒါမဲ့တကယ်ဟိုကိုယ်လည်းမြင်မှုပါလေကိုရီဟိုကလိုင်းနေလေအချို့လူတွေလည်းပြင်ထားရဆိုတကယ်နားလည်းတကြွနဲ့ဆောင်းအနေနဲ့ပြင်ထားရတဲ့အတွက်ကြောင့်တချို့ကလည်းအဆင်ပြေပါတယ်ဟုတ်ဟုတ်ဒီပုံမှာတော့ဘာမှ CPS မရှိဘူးဒါပေမဲ့လင်းစိတ်ဆိုရင်ဒါဟိုပါလေအနီမီတန်းကိုမြင်တဲ့အချိန်မှာတော့ငါစနေလုံးဝမလုပ်တော့ဘူးဆိုတော့ဒါကတော့ကိုအပြည့်ဝပါတော့အရာရာကိန်းတော့လုံးဝမလုပ်ဘူးကိုဆိုရင်တော့ဟုတ်ဟုတ်လင်းစရာမြင်စရာဒီမှာပါပါအဲပါပါတယ်ဟုတ်ဟုတ်ဟုတ်ပြောင်းလိုက်နေပတ်သက်လို့ရှိရင်ဟိုစီကဘာဒီလေးစားအကြအားလဲအဲအနီမီတန်းဆိုလို့ရှင်ဒါဟိုကမဟုတ်ပဲတစ်ခစ်လေးနော်ဆိုလို့ရှင်ဒါအကုန်လုံးနှိပါပါပဲဘာကြောင့်လဲဆိုတော့ဟိုဟိုအကက်လူတွေဆိုလို့ရှင်ဒါဟိုကဘာလဲအနီမီတန်းဆိုလို့ရှင်တကယ်ကိုသဘာဝဆန်တဲ့အာမျိုးလေးကြီးပေါ့နော်ဆိုတော့ဒါအကုန်လုံးနှိပါခြိုက်ပါတယ်ဟုတ်ပါဘူးလင်းဆန်တော့မနိုင်ပြန်တော့ကိုမျက်နှာမှာတော့အဲ့လိုပြင်ကျင်တဲ့ဟာမျိုးတော့မရှိဘူးဒါပေမဲ့အရင်တော့ဆန်တဲ့ဟိုဟိုကိုကနှာခေါင်းကအရန်ပြတော့လေအဲ့ဒီဟာလေးတော့ပြင်ကျင်တဲ့စိတ်ရှိရတဲ့ဟိုအရင်ဆုံးတော့
都单那么便宜不呢？人东地方呗，人东哦，九头鸡，九头鸡了里面来着哦，还是便宜多啊不？地其他还要便宜哪样东西啊？好。比如说来家的方式，要你面的标准吧，不是？嗯，你面的 solution 呢？他人家讲那不呢？或，你那的，别个的 solution， 不比我们身边来的，人家那啥，我那边 solution， 别个的 solution 呢？的，爸爸的，别家家的，讲的，哥哥人是，我 skin 冻他了 ，skin 讲你了，不比我身边，不比我哥，用钱木来不比我细啊，不那好。